ဒီဆယ်လီနာရဲ့ upper area လေလောဘက်ကိုပေါ့နော်ဒီအာဒီဘက်မှာဘယ်လောက်ထိနောက်ဆက်ပေးသွားနိုင်မယ်ဆိုတာကိုတော့ကြည့်ရှုရပါမယ်။ကဲတော့ PG Bus Slow ရဲ့ game number 1ပွဲစဉ်လေးမကြခင်မှာပဲပြန်လာခဲ့ပါမယ်။5 seconds till the enemy reaches the battlefield. Okay, အားလုံးပဲစောင့်မျှော်နေကြရဲ BG vs Slow ရဲ့ game number 1ပွဲစဉ်နေရာနေပြီးတော့အကုန်လုံးကိုကြိုးစားလိုက်ပါတယ်။ Okay ပြကျွန်တော်ဒီအချိန်မှာကတော့ recession အတွက်ကိုနည်းနည်းလေး fan minute ဖြတ်မယ်ကျွန်တော်ဒီ H ရဲ့ recession ကိုထိမ့်မဲ့ကျွန်တော် jungle ကျွန်တော် assassin tools assassin flow နဲ့စတင်ပြန်လာခဲ့တဲ့ lot အသင်းအတွက်ပွဲစဉ်လည်းအကုန်လုံးပြန်လဲကြိုးစားလိုက်ပါတယ်။အဲ့တော့ mid ကိုတော့ကျွန်တော် lancer lock အနေနဲ့ jungle တိုးပေးမယ်လဲကျွန်တော်ခုရှိတူနေတယ်ပေါ့နော် goal line မှာ AC chain တော့ထိမ့်မယ်ဒါပေမဲ့တခုရှိတာက top lane မှာဒီ U sound နဲ့ဒီ channel ဘသူပိုတာလဲကြည့်ချစ်ရှော့ဒါပေမဲ့ buff ကတော့ AC စားတယ် Ace ကြတော့ရရှိခွဲပြီးရတိုလိုက်တော့ဘေးအောင်ပဲဗျာ vision တွေပေါ်တယ်အဲ့ချိန်မှာပဲ flick ကပါညာတုံးနေတယ်ပေါ့နော် Selina အနေနဲ့လောလောဆယ်တော့ escape လောက်သွားခဲ့တာကိုတော့မြင်တွေ့ခဲ့ရပါတယ်အဲ့ခုရှိနေတဲ့ goal line ဆိုတော့နည်းနည်းလေးသူ့ကိုထူးဆန်းနေဗျာချဲရနော်သူဟိုဟာ experience lane သွားတာ PG တို့ဘက်ကပေါ့နော်โกเลมตาบะเอ็กซ์พีเอ็นเลนထိန်းတာရေတမမကကြတော့ဒီโกเลมမှာကြောက်တာမှုစနေပေါ့เนาะအဲပြောရဆိုနေပဲ first back ကိုတော့သွားလို့ဘက်ကလက်စလောက်ကတော့ရောက်တော့ယူသွားခဲ့ပြီဆယ်လီနာတော့ပျောက်ဆုံးလို့တော့သွားခဲ့ပြီဖြစ်ပါတယ်ဟုတ်ကဲ့ဗျာဘော်တန်လိမ်းမကလည်းကျွန်တော်တာမှုစကတောက်လျှောက်ဒီကူရှင်ကိုလိုက်တော့ထိန်းတော့ထိတယ်အဲကူရှင်အနေနဲ့ကလည်းအာလီဘိုင်းကတာမှုဆက်ရှင်ထိန်းရမှာတော်တော်ခက်ခဲတယ်အဲနည်းနည်းလေးလိန်းနေပါလဲမယ်ဆိုတော့တစ်မျိုးပေါ့တော့ဒါပေမဲ့တစ်ဖက်ကချန်ကเอ็กซ์พีเอ็นလိန်းသူနေ level 4ရခဲ့မယ်ဆိုရင် meta shot wire လိုက်ပြီးကဲတော့မယ်ဆိုတဲ့အနေထားအဲတစ်ဖက်ကလည်းဒီလော့အသင်းဘက်ကအာလီဘိုင်းကိုဖျက်ချင်တယ်သူနေ draft ကကျွန်တော် mid game လာမှာတော်တော် strong draft တွေအဲတစ်ဖက်ကလည်း mid game လာမှာနည်းနည်း damage ပိုင်းသွားမယ်ဆိုတဲ့အနေထားစတင် meta ဆက်တော့စတင်တော့ attack က each တာတစ်ချက်တော့ pop တော့ pop ထိုက်ကဲလျောက်ကြီးဆက်စီသွေးနဲ့တော့ပြီးတော့ပြင်းနေစဲပဲဘာမှလုပ်လို့မရဘူးဂျားရဲမှာ Selina နဲ့ကုတ်လိုက်ရင်းနဲ့ပဲပြီးတော့ပေးဆက်လိုက်ရတဲ့ကျွန်တော် Kai ကျွန်တော်တို့သူနေနဲ့ပြီးတော့ပေးလိုက်ရပြဟုတ်ပါတယ်အတူ flick guy ပါညာတောင်းပြီးတော့ escape တော့လောက်သွားခြင်းမိမဲ့လေပေါ့နော်ဒီ Johet injector တပောင်းမြောက်ချက်တည်ပြီးတော့ Selina ရဲ့ FJ Aero တွေပါညာလေထိမှန်သွားဖြစ်တဲ့တော့ကြောက်တော့ပြန်ပေးလိုက်ရပါတယ် Hero ကတော့1 vs 1ဆိုပြီးတော့နှစ်သင်းလုံးကတော့အခုချိန်မှာတော့အကျိတ်နေတော့ရှင်ပြိုင်နေကြပြီပေါ့နော် H ပါပဲ bottom lane မှာဆိုလို့ရှိရင်တော့ရတုံးသူနေကျွန်တော်ကျွန်သွားခဲ့ပြီဆိုတော့ flick guy ပါညာတောင်းနေတယ်ပဲ escape တော့လောက်သွားနိုင်ခဲ့ဆိုပေမဲ့လေ recession multi shot တော့တစ်ချက်အောက်ပါပဲပျောက်တော့ပျောက်ဆုံးလို့တော့သွားခဲ့ပြီ H ပါပဲ one god သူနေကျွန်တော်ကျွန်သွားခဲ့ပြီဆိုတော့လောင်းပြီနောက်ကနေလာပြီးတော့ပဲသူရဲ့ team ကိုတော့စိတ်ရောစိတ်ကျင်နေဆိုပေမဲ့လေ Johet ကိုတော့ပြန်ပြီးတော့ရရှိလို့တော့သွားခဲ့တယ်ဒါပေမဲ့လေ view sound ကတော့ပြန်လှည့်ပြီးတော့ပေးဆက်လိုက်ရတယ်ပဲ Hero K ကတော့3 vs 2ပါနဲ့တင်းလို့အာလီဘိုက် damage ကထင်းသလားဆိုတော့ထင်းသလားထက်တော့ပိုထွက်နေကြရတယ်ဒီချိန်မှာလည်း hyper နှစ်ယောက်ဖြစ်တဲ့ lancelot နဲ့ဒီ sanction ကြီး sanction နဲ့တော့ money shot ကလည်း k တစ်ခုရခဲ့တယ် family နဲ့အဆက်မပြေဆိုတော့သူနေလည်းအဆင်ပြေအဲ့ lancelot ကလည်းဒီချိန်သူတော်တော် die foot တက်ကိုတော်တော်ထိန်းရအောင်ပဲအဲ့သူပြေးဝင်မှုတော့ကသူဘက်ကဒီ healer နေတဲ့ကလည်းဒီ slow ပေးရမယ် damage တွေပေးရမယ်ဒီ stun နေတဲ့ကလည်းသူတို့ဘက်မှာကဒီလျောင်ကြီးကကြော်ဒီ stun ရှိပဲဒီ spare 2အဲ့ချားလေးခါပါလက်ဘူးကတ်သွားပါချစ်ပါဆယ်လီနာလည်းအာလီဘတ်တက်ချော့လိုက်အော်တော်တော်နာတဲ့ဒမ်းမီလုံးဝကိုသွေးဖိတ်ကလေးနဲ့ပြော့ပြေးမယ်တောက်လျှောက်ပဲမောင်တက်ရှော့ကထပ်မံပြီးတော့ချဲချားလိုက်နေပဲတမမကြောင်ပဲ့ပြီးတော့ ace နေတဲ့ကတော့ hero k ထပ်မံပြီးတော့ကောက်သွားခဲ့ရပဲဖြစ်ပါတယ်တကယ်ပေါ့နော်လုံးဝ right တိုင်းနေဝင်လာခဲ့ပြီဆိုရဲခါမှာတော့နေမှာဆိုလို့ရှိရင်လည်းသွေးတော့ကိုင်းရဲ့ကူရှင်ကတော့မဖြစ်နိုင်မဲ့တည်ရတယ်သူအတင်းနေထပ်မံပြီးဝင်သွားတာဖြစ်တဲ့အတွက်ကြောင့်တော့ hero k တကောင်ပေါ့နော် pg တို့ဘက်ကိုထပ်မံပြီးပေးတော့ပေးဆက်လိုက်ရပြီအဲ့မှာကျော်ဟန်နေနဲ့အင်ဂျင်တာတော့မြောက်ဖို့တော်တော်ရှိရဲဒါပေမဲ့လည်းဒီရတိုးနေနဲ့ကပြန်လည်းပြတ်သွားတာဖြစ်တဲ့အတွက်ကြောင့်တော့အလွတ်တော့ပေးတော့ပေးလိုက်ပေါ့နော်ဟုတ်ကဲ့ဗျာ top lane ကတောက်လျှောက်ကိုပဲဒီ goal shield တော်တော် dpg ဘက်ကစတင်ပြီး try ရဲ့ဒီနေနဲ့ကလည်းဒီမောက်တော့ okay better shot one နဲ့တောက်လျှောက်ဒီလိမ်းမှာရှင်းလိုက်တယ်ဆိုတော့သူအနေနဲ့ဒီတောက်ချောက်ပဲအာလီဘတ်ပတ်ဆက်တော်တော်လို့ချင်းအဆင်မပြေဘူးဒါပေမဲ့ညာတိုလေးနဲ့ပြန်လဲပေးဆက်လိုက်တယ်မစ်လိမ်းမှာဂျောဟတ်ဒီနဲ့တောက်ချောက်ဖို့စ်တွေပါတုံးရင်းနေပဲညာတိုဖေရှင်ဖော်တာမြားဝိုင်းနည်းနည်းလေးတော့
nenele teo teso ba era tu thine a yain chun lo mya daw bu di chain ma ga ali bai ma di yi san shin ne long wa free fan ya ne chain ma ga di jungle twet ko nenele support pe bu di teisha ke ta kaung ya bu de lo lo at de bya ဟုတ်ပါရဲ့အဲ့ဒီမှာကျွန်တော်ကပြောချင်တယ်ပဲ flick က injector surprise time နေနေပဲ killing spree ရအောင်ယူသွားခဲ့တာကတော့ maybe ရဲ့ johan လေးပဲဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်တို့တော့ maybe သူ့အနေနဲ့ကဒီ chain မှာ light စီတေချာခဲ့တယ်အော် selina kick တောက်လျှောက်လိုက်တော့ main နဲ့နောက်ဆုံးတစ်ချက်ကုတ်တယ်ပြေးပြီး dive တယ်သူ team ကတော်တော်နာတယ်ဗျကဲ sabi fantasy execution နဲ့ပြေးဝင်တဲ့ throne rose မထီဝါဘူးနောက်တော့ပြန်ဆုံးရေးတယ် skyline ပမာလွတ်လွတ်မြောက်ဒါပေမဲ့ top lane မှာကတော့ကျွန်တော်တောက်လျှောက်ကိုပဲဒီ chain ကလိုက်တော့ pressure ပေးနေသွေးဖိတ်ကလေးရတူပြီးတော့ပြေးသွားရပြီဗျဟုတ်ပါတယ်အဲ့တော့ဒီဘွန်နော်လန်ဆုံးရတဲ့6ဒေါ်လာကြီးတယ်ဆိုပေမဲ့လည်းဘက်တယ်လေးကအဖြစ်တော့ဖြစ်တဲ့အတွက်ကြောင့်ပြန်ပက်သွားနေတယ်ပဲသူဖမ်းမီကိုပြန်ရှာရဲပေါ့နော်အဓိကအားဖြစ်တော့ဒီ BG တို့ဘက်က Ace ကအခုချိန်ထိတော့သူဘက်တယ်ပါညာအဲ့လောက်ထိမလိုက်ဘူးအဲသူဖမ်းမီကိုပဲအဓိကဦးစားပေးပြီးတော့အဲရှာနေအောင်တော့တွေ့ရပါတယ်ကျွန်တော်လက်ရှိမှာက A versus 2ကျွန်တော် BG ဘက်ကအာလီဘအရင်တော့တာနေရဲ့ကျွန်တော် Mickey တော့မကူသေးဘူးဒီကဒီ Selina တပောက်ကလည်းတော်တော်ကြီး damage ဖြတ်တော့ပေါ့နော် Selina အနေနဲ့တော့ item တော်တော် fat of fat တကယ်နည်းနည်းချင်းနေပြန်ကြည့်ရမယ် Lolo ဘက်ကလည်း chance ကကျွန်တော်ကန်တဲ့အခါမှာကျွန်တော်ကတောက်ချောက်ချလို့ရှိတယ် Poppy stand တကွက်ပြီးသွားခဲ့ပြီ Killing spree ဟုတ်တယ် Ace နေနဲ့တော့ရရှိသွားခဲ့တာပဲဖြစ်ပါတယ်အဓိကအားဖြင့်ပေါ့နော် Selina ရဲ့ absent area တော်တော်ကြီးအလုံးဖြစ်သွားတယ်ကျွန်တော်ကပါ injector မြောက်လိုက်တော့ Lance လုံးနေနဲ့တော့တိတ်ဆုံးလို့သွားခဲ့ပြီပေါ့နော်အဲ့တော့ပြောရချင်တဲ့ပဲ injector ထပ်မံပြစ်တော့ပြစ်ထလိုက်ပြီနောက် meta show ထပ်မံပြီးခင်းနေတော့လေ absent area ပါလိုက်နေပဲ mega kill ထပ်ပြီးယူသွားခဲ့တာကတော့တစ်ဖက်တင်တော့ Selina ဒါပေမဲ့ Gucci ရဲ့ win target တိအောက်မှာ shutdown မှာဖြစ်သွားခဲ့ရဆိုမဲ့လေ recession ပြန်လေပြီးတော့တက်လာရင်းနဲ့ပဲ Gucci ကတော့ပြတ်ဖြတ်သွားခဲ့တယ်လို့ chain နေနဲ့ကလေ long week ကိုတော့ရအောင်တော့ယူသွားခဲ့တာပဲဖြစ်ပါတယ်ကျွန်တော်ရတူအနေနဲ့ကလည်းသူ့အနေနဲ့အကောင်းဆုံးထိန်ခဲ့ပြီမဲ့လေဒီ say hi to god သူရှင်အကောင်းဆုံးသူအနေနဲ့ Selina ကဲခဲ့ပြီမဲ့နောက်မှာရီဆန်းရှင်က automatic မိမိကြီးစောင့်တော့စောင့်နေဆိုတော့တခါတည်းပြီးတော့ပေးလိုက်ရတယ်တစ်ချက်ပဲကျွန်တော်ပြစ်တော့ပြစ်လိုက်ရတယ်ပေါ့နော်အဲရီဆန်းရှင်နဲ့အာလီဘိုင်းမှာ legacy 4 COK ကကျွန်တော်၄ကောင်အစင်တော့ပြည်တယ် damage ကလည်းထွက်နေပြီအဲ့တော့ကျွန်တော်ဒီဘက်က Lancelot က damage ထွက်ဖို့တက်ကသူ့အနေနဲ့ပေါ့နော်စတင်ပြီးတော့ဒီ player hub စီကတော့တွားနေစေပဲကျွန်တော်ရီဆန်းရှင်နဲ့ player dust ပဲပြီးတော့ live မေးရနောက်တစ်ထပ်ကောင်ယူပေးမဲ့လေ okay mega k ပါကျွန်တော်တို့ johan အရှိတွားခဲ့ပြီဗျာဟုတ်ပါရဲ့သူရဲ့အေဘုံနဲ့ပဲပေါ့နော်ဒီဟီတာတော့ကြာရှည်တော့မခံခဲ့ဘူးပေါ့နော်သူအဓိကအားဖြစ်တော့ vision ပေါ်ပြီးတော့နည်းနည်းလေးကျွန်သွားတဲ့နဲ့တပြိုင်နက်ကျော်ဟကလည်း injector နဲ့လိုက်မေးတာပေါ့နော်အဲ့တကွက်ကြီးအဲ့တော့ပြောရင်ဆိုနေပဲ bottom ရဲ့ second turret ကိုတော့ BG တို့ဘက်ကတော့စတင်ပြီးတော့ push နေခဲ့ပြီးပဲဖြစ်ပါတယ်ကျော်ကျွန်တော်ကျော်ဟအနေနဲ့ကလည်း Athena ရှိတယ်ပြီးသွားခဲ့ပြီကျွန်တော် chain gank ကလည်းကျွန်တော်ဒီ ace trail lane နေတယ်သူတော်တော်ကြီး item ဖတ်တယ်ပေါ့ genius one နဲ့ကျွန်တော်တို့ဒီ slow bike damage ပြီးတော့ ice queen win အဲ့ battle side နဲ့ခါမှာသူအဆင်ပြေတဖက်ကလည်းကျွန်တော် user ကလည်းကျွန်တော် black lead hp ဆိုတော့သူအနေနဲ့ battle side ဝင်ဖို့အတွက်ပေါ့နော် tank item တွေဒီ tanky item တွေအကုန်ထည့်ရမယ် network ကတော့ကျွန်တော် pg ဘက်ကကျွန်တော်တော်တော်ကြီးသာတော့တာနေပြ2000ကျော်တော့ရှိတယ်ဗျဟုတ်ပါရဲ့ oh selina fj arrow တော်တော်ကြီးကိုအလုံးဖြစ်သွားပြီ line ကိုတတလေးပဲပေါ့နော်သူရဲ့ team mate အကူကြီးတောင်မလို့သူဒီတိုင်းပဲကြောင်ကိုကေတော့ကေတော့နိုင်ခဲ့တယ်ပြောဆိုနေပဲအဲဘုံတစ်ချက်တော့ဂျောဟက်နေနဲ့ပြီးတော့တိုက်သွားတယ်လန်ဆော့ပြန်ပြီးတော့ဝင်တိုက်ဖို့တော့တော့ရှိရဲ့စတရိတ်ခါမှာနောက်ကနေပြီးတော့ယူဆောင်လောကတောက်ချက်ဆိုလိုက်တော့မင်းနေပေါ့နော်ဂျောဟက်ကိုပဲလိုက်တော့ကြီးနေခဲ့ပြီးစတရိတ်ခါမှာတက်တဲ့အတွက်တိမ်မိတ်ဒီရှိကိုခေါ်သွားခဲ့ပြီးစတရိတ်ခါမှာတော့နေပေါ်တင်ချအောင်ပါပဲဂျောဟက်ကတော့ပျောက်သွားတယ်ပြူဖိုင်း၃နေနဲ့ပြန်လှည့်ပြီးတော့ escape တော့လုံးချင်နေဆိုမဲ့လဲ s တိပဲ is ထပ်မပြောရရှိသွားတဲ့ပဲ double k ပါပိန်ပိုက်သွားခဲ့ရကတော့ is ရဲ့ recession နေပဲဖြစ်ပါတယ်โอเคပဲကျွန်တော်ခုနဗတယ်ဆိုတော့ maybe ရဲ့အပြေးတစ်ပေါက်လေးတကွက်ပြပါရယ်ဒီချိန်မှာကျွန်တော်ပေါ့နော်ဒီ ruby dd တောက်ထဲခြံခဲ့ပြီမဲ့လဲသူတောက်ချောက်ပြန်တော့ထိမ့်ပြီးပြီးတော့ပြေးနေရအဲ့ဒီချိန်မှာ maybe လုံးဝအပြေးလိုက်တကယ်ကြီးကိုကဲပါအောင်ဆိုမှ၃ရောက်နဲ့ကြားထဲခေါ်ွားခဲ့တယ်အဲ့တော့ကျွန်တော်အဲ့မဲ့သူနေပြန်ပေးဆက်လိုက်ပြီမဲ့လေ K က Ace က double K ပါရရှိသွားတယ်။အဲ့ Ruby DD ကလည်းကျွန်တော်ပေါ့နော် top lane မှာဒီ top lane မှာက chain ကလွတ်နေတယ် Ace စီပဲလုံးဝ late push သွားတယ်သူနေ farming လုံးဝနိုင်တယ်အဲ့တင်းတဲ့တင်းနဲ့တယောက်နဲ့တယောက်ကို space တွေပေးရဆိုတော့ Mickey လောက်မှာတော်တော် item ဖတ်သွားလောက်မှာဗျ။အဲ့ Lord Thing ကလည်းဒီချိန်မှာ Ali Bind Fame မှာ Mickey မှာတေချာခံခဲ့အရင်မလုံးနိုင်ဘူး။အဲ့မဲ့ကျွန်တော် team fight တစ်ပွဲပါပဲဒီတယောက်ကြီးရဲ့ဒီ spell changes တွေဒီဂျာမှာယူဆောင်ရဲ့ battle dive တာတွေချက်ပြက်ကြည့်ရမယ်ယူဆောင် battle dive တာမှန်သွားခဲ့မယ်ဆိုတော့ကျွန်တော် PG ဘက်ကဖတ်တဲ့ favor ကိုနည်းနည်းများသွားနိုင်မယ်ဒီချိန်မှာလေအချင်းတို့ကြည့်နေစေပဲတသိန်းတော့တသိန်းကတော့လုံးဝဒီ safety pillar play နေစေပဲကြာ okay selina app the arrow ထပ်ပြီးတော့မိသွားပြီကြောက်အပြစ်ထုံးလိုက်နေပဲ god like k ထပ်မှန်ပြီးတော့ပဲ ace နေနေတော့တိုင်းပိုက်သွားခဲ့တာပဲဖြစ်ပါတယ်အဓိကတော့ဘောတော့ဒီ selina ရဲ့ app the arrow မိသွားပြီဆိုတာနဲ့ကြောက်ကလည်း injector တပေါက်နဲ့ oh oh နာလိုက်တဲ့ damage ကျွန်တော်တို့ jesse တိုင်းပဲရီဆက်ရှင်မြောင်ပြေးပြောရေးဆိုရင်လည်း injector တပေါက်ပြသွားခဲ့ပြီ maybe တောက်လျှောက်လိုက်တော့ maybe skyla ပြေးဝင်သွားပြီမဲ့လည်းမအောင်မြင်သွားခဲ့ဘူးကျွန်တော်ကစ်နေတဲ့အသက်ပေးကလွတ်ကျသွားခဲ့တယ်ဗျဟုတ်တယ်အဲ့ဒီချိန်မှာပဲ
ตอนนี้มีการตัวกรอเต็งไปตัวเลยบีจีท่านมันมีคริสเตียนรู้ใช้วุฒิตัวชีตัวชีในเกมสเตรคเข้ามาแต่พัฒนาอยู่ซะลุงเนี้ยเป็นเด็กได้เหมือนกันใช่จริงๆมันจะให้อินเชนอะไรบ้างท่านมันมีเมียตัวเนี้ยเป็นอีเซนเชียนเลเจนดารีท่านมันมีอะไรอย่างนี้ตัวเก่งอยู่เพียบเลย แข่งเกมจอดเกมไล่ลบยานี่เอาเด้อเกมแข่งเกมไล่ลบมีนี่เซเว่นทุกฝ่ายก็เลยจะเอาอยู่สานุปเอาเลยไปเดทไทม์ที่จะรอแค่เกมตัวบีแค่คริสเตียนโตรจะเอาคู่มันได้จอมารอดีชาร์ลช่วยเนี่ยเพ่เกมเนี่ยมาหวังกันเราเปียกแต่เพ่ยาปามิสโกนายาชิตัวเขยเนี่ยเพ่เอาไปเอ้ตัวเราอ่ะบ่เนาะ ตาตาวิธีนั้นเนี่ยดีลอยบ้านเนี่ยพอเราไม่ทราบดอกก็ไม่ได้ไปชี้ดีเลยลงว่าลงว่าอยู่ส่งแต่ไปตัวเองเนาะแค่นี้บ้างว่างอ่ะโอเคเปียจนเราอาลีบายนี่ว่าจอดีแฟมิลี่เซมบีตัวเขยเนี่ยปีจีปากกาปอนะจอดีแต่ปากกาตัวเรื่องก็เลยรอเต็งก็อาลีบายแฟมิลี่ยังไม่อยากตัวเขยบุเกลยังไม่อยากตัวเขยบุปีจีปากกาแข่งกันเนี่ยเอาเงินตัวเขยสู้รอจอดีเลยนี่ไปมาใช้ในคำว่าคอนโทรลยังไม่เล่นฟัดตัวเลยไอ้เช่นแบบจอดีเนี่ย ดีเอฟเฟกต์ก็จะถ้าก็ดีเชงเกตัวกูแฟมิลี่ไม่อยากกูแข่งกันเลยเสมอไปตัวเขยวะเนาะแล้วตอนนี้เนี่ยก็เลยจอดีเนี่ยว่าไปเชงอันเนี่ยตัวพี่จอดคริสไอเดนี่ไปยังไม่ชัวร์ตัวเขยด้วยจันนรุชงไปเลยอย่างเลยแล้วตอนนี้เนี่ยก็เลยจันนรุดีทูเอสเซสเซนฟลูว์กับจันนรุดีเลนใช่คำว่าเลนมาตาเลยปะตัวเขยวะเนาะแล้วจันนรุดีเนี่ยเป็นอะไรพี่ตัวไปจอดีสเตรทจี้ชาร์ปยังเปียวมาอย่างเราไปปะจันนรุดีทูเอสเซสเซนฟลูว์ไปเมลีจัน
5 seconds till the enemy reaches the battlefield. Okay, but okay, Yato, you know, Yato in the two in Natalia Sasso, Natalia, the credit Giaro, Major, and the Matanka, and Yato did. Okay, oh, something like a pier, it don't show it. Yes, I told you, Pierre, you're a bad boy, and Yato, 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 I Okay, or Tia Piamaya, Mamma Piana, Natalia, no, and Chinichi. Okay, top lame, I got a general first black or Yatu Yashi Taka, yeah. Oh, but if you're so never to first black, we are not taken by Taiwana. But the lame solution are experience, experience, Alpha, Rubinero, Shintani, as well. The pack up the Bijio Bagarabona, Camila, Tansapoli of Chitaka, Mami. I say, yeah. Camila de Pauguro, Sabio Tiame, Melima solution of Fasa, Trinidad, and then I don't know one of Lingro Tainar or Dio Tiame, but the Lima solution of Fa, the Lady Marie Pierce, Motor Geno Changa, we circle a flick on the pump, throwing at the Lady, it's getting a low sheet, so many flick on the piano, even like it, straight come away, no one is CCDA, the chair, oh my way, Pelson Rotoki, I got the petting out Thamus Baby Boy. Now, Loro Bagale, one of the Asia family bank with the Dolla, now the Yakura Dio Tiaway. Okay, biar cerau di cemale top lima kau top shock kube di Natalia terbawa pada tu family kau di mana di assessing high bar kan nenek cini dia macam lady bar kau tu yang nenek nama yang type tu macam bu Natalia kau top lima kau tu nenek di calling kau top shock support pin ni ya tu nenek note cepat yang cemah note dance time pada dua bono cerau rudi bagai yatu di lo atem bagai lo cerau di yatu ni lo jangan room ilu bawa tu jangan pakai tu alih bini langsung lagi pihem pihoy sun langsung lo Top lima kalau gak hanya di flekato not of cancel glory by kita sistem PK not of cancel tapi link follow macam ni dong weh. Ade pada dia perlu oh tu go back banyak lah lupa tu rosi esok malay bono. Ada pada di red yau mono shoot lagi ya kalau jisan sih macam banyak lah pihoy sun ni weh. Sisi dia tu ye kunci jawab bono tetapi ada pihoy sun rosi lagi. Tuake ini bukan? Bisanya ni ni ada hero kita yang nak tuake ini ber hero kita 2 vs 3 biji lupa kalau pihon lebih hero kita kau tadi siapa ni kau web siapa?
โอเคเปียเราดีเฉยมาก็เลยโอเคพอทวบนี่เราดาวช็อตไปดีอัลฟานี่เนี่ยบ่เนาะตูเทิงปะวายตะกั่วปะวายบ่เนาะดีจอเล้งมาก็คุณน่ะสวยจอกล้องนี่เนี่ยบ่เนาะตูไปတော့ไปสไลด์だแม้ตูรู้ชะวาก็จอเล้งมาตาวาริโอดีชีนดิโอเตชาย้ายไหนแก่เลยบ่เนาะแล้ว BG บักก็เลยจอดีเฉยมาก็ตูรู้ดีอาลีบายดาวช็อตลอกริบักก็เลยบัดเดพีตูรู้เลยเพรสเชอร์ไปတော့ลอเตยตลอดเลยปี่เซนบ่อเส้นปี่แก่บ่โดดันฟลูจอไฟเตอร์นี่เนี่ยจอตัว2ไฟเตอร์ဖြစ်တယ်ဒါပေမဲ့ကျော် assassin 2 assassin 2ไฟเตอร์ flow နဲ့တောက်ချောက်မေးမယ်ဆိုတော့ layer စတင်ပြီးတော့ tower ဆိုလိုက်တော့ပြီးတော့ base 7 bless okay လက်ရှိမှာကကျော် less intensity ပေးနေပဲကျော်ဒီချိန်မှာ bandage သုံးနေတဲ့ D နဲ့နောက်တော့ပြန်ဆုတ်ထားရဗျာ oh bandage shot ကကျဲချောက်လေးရဲ့ damage ကတော်တော်ယူ down နိုင်ပါတော့အဲ့တော့ပြန်တော့ပတ်ထားသေးရွှဲခါမှာ bottom line မှာ alpha သူနဲ့ standy ပါညာမိထားရဲ့၄ယောက်ကြာရဲ့ညက်သွားပြီသူနဲ့အဆင်ပြေမှုကြိုးစားနေခဲ့ဆိုမြဲလဲနောက်ဆုံး asia လက်ချက်အောင်ပါလေပျောက်ဆုံးတော့သွားခဲ့ပြီ straight ခါမှာ first သူ lower feather airstrike နဲ့အတူပါပါတော့နောက်ကလေ flame shot ပါကက်လေးပါနေနေပဲ tabus ကိုတော့အပြောက်တော့ဖျောက်သွားခဲ့ပြီဒါပေမဲ့လေ first starting ကိုတော့ bg တို့ဘက်က ace asia ရီဆန်းရှင်တွေကတော့ရအောင်လို့ရှူသွားခဲ့တာပဲဖြစ်ပါတယ်โอเคเปียเออตลอดเลยสิเปียโอเคเนเน่เลียอฉินิจีนี่โดเปดาวช็อตดีเฉยมาก็จอดีเหนียวนี่เนี่ยก็เลยจอซิซิลีตลอดเลยก็ดีทิมทิมเลยอ๋อตะฉับแกไปว่ะดิเราไอไซส์ก็จะเย็นกว่าเยอะเลยเปียงป่ะดิดับเบิ้ลเพลจีคีนไลท์ได้เฉยของมาชิงกวนเนี่ยโอ้แท้พี่รอบ่เนาะลงอ่ะเสียปะตั้วมาได้ตะแกยกไปได้ฮีโร่กี้ก็4 vs 4ดังแม้แหละเอบีโร่บักก็ตรุอนี่เนี่ยยาๆตรุเลนนี่บาญาปุชตั้วราก็รอเตรอตุ่ยออกไปโอเคเปียเราเลชิมาก็เลยท็อปเลนมาก็တာဝါကတော့ဒီရဲ့တာဝါတော့ pressure ပေးခံပြီ lot thing gain နဲ့မှ feature ထိမ့်ပြီးတော့ soft ပြနေတယ်ကျွန်တော်အဲ့တော့ဒီ BG ဘက်ကလည်းကျွန်တော်ပြန်ပြတော့နည်းနည်းလေးပြန်ထိမ့်မယ်။ဩပြောရဲဆိုအမ Ruby နည်းနည်း tight up ပဲ Ruby DD နောက်တော့ပြန်ဆုံးရတယ်ပဲ။ရာတူရဲ့တစ်ချက်ကေးခဲ့ရတယ် Natalia ရဲ့ damage အောက်မှာပြီးတော့သေဆုံးသွားခဲ့ရဗျာ။ဟုတ်ပါတယ်။အဲ့တော့ Melin ကိုတစ်ချက်ပြန်ကြည့်ရမယ်ဆိုလို့ရှိရင်လေ Camila ice ice နဲ့လုံးဝပေါ့နော်တောက်လျှောက်ဆိုလို့မဲနေတော့မှာပဲ။ Tolin ရဲ့ first tower ကိုတော့ BG တို့ဘက်ကတော့ရအောင်တော့ push သွားခဲ့တယ်လို့ Bottom line ရဲ့ first tower ကိုတော့ Lord ဘက်ကတော့ရအောင်တော့ shoot သွားခဲ့တာပဲဖြစ်ပါတယ်။အဲ့တော့ second tower ကိုပါထပ်ပြီးတော့နှစ်သိန်းလောက်မှ try မယ်ပေါ့နော်လော်ရယ်ဘက်မှာဆိုလို့ရှိရင်တော့ bottom lane second turret pg တို့ဘက်မှာဆိုလို့ရှိရင်တော့ top lane second turret ပေါ့နော်ရအောင်တော့ push တော့နှစ်သိန်းလောက်တော့အောင်မြင်သွားလို့တော့ပြောပါပဲကျော် pg ဘက်က tower 3လုံးရရှိထားတယ် pok ရတယ်ကျော် 5 vs 4 level ကတော့ကျော် pg အနေငယ်တာနေပြီမဲ့လဲကျော် family နဲ့အဆင်ပြေတယ်ပေါ့နော်ကဲဒီချိန်မှာနည်းနည်းလေးဒီနည်းနည်းလေးနည်းနည်းလေးနည်းနည်းတိုးဝင်သွား ice size နည်းနည်း tight up ပတ်နေစပဲ sicilio နောက်တော့ပြန်ဆုတ်သွားနေပဲကျော်ဒီမှာ alpha oh ruby too much damn လောကဆွဲခေါ်သွားပြီပေါ့နော်အဲအဆင်ပြေအောင်ပဲတွေ့တင်းမိတွေကိုတော့ရောက်တော့လောသွားခဲ့ပြီးအဲမှာ sicilia လောကပြီးတော့ရတိုးတော့ light တော့ share တွေ့သွားခဲ့ပြီးရှုခမ ace ရောက်လာနေတယ်ပဲ killing spree တိမ့်တော့တိမ့်ပိုက်သွားခဲ့ပြီးရှုခမ ace bomb လဲ insanity ခွဲတော့ခွဲရဆိုမဲ့လဲ flick ကတုံးနေတယ်ပဲမြောင်နီနဲ့တော့ပြန်လေပြီးတော့ battle ပတ်သွားခဲ့ပြီးအဲ့ချိန်မှာအဲ ruby လောကယူပေါ်တော့ link ကိုတော့တောက်လျှောက်ထိန်းတော့ထိန်းတာပြည့်ရဆိုမဲ့လေ emote ဘာညာတော့ပြုတ်ကျသွားနေတယ်ပဲ mega k ထပ်ပြီးတိမ့်ပိုက်သွားခဲ့ရကတော့ bg ရုပ်ဘက်ကတော့ ace ရဲ့ yusan shin လေးပဲဖြစ်ပါတယ်โอเคပါကျွန်တော် top lane မှာကတော့ဒီ g နေတဲ့က tower တေချာပြန်ပြီးထိန်းတယ်သူ farm ပြန်ယူတယ် blue back ကိုတေချာထိန်းတော့ထိန်းပြီးစေပဲဒါပေမဲ့ကျွန်တော်ခုနဘတ်တယ်မှာဆိုရင်ကျွန်တော်ဒီကကပေါ်တော့ဒီဘတ်တယ်မှာ ruby ice size တို့သွားခဲ့တယ် ruby ကသူတောက်လျှောက်ထောက်တော့ထောက်တယ်ဒီသူနေတဲ့လင်းကိုတောက်ချောက်ပရက်ရှာပေးခါတော့က ace နေတဲ့ ace ပဲ say hi to call ပြန်ပြီးကေးသွားနိုင်ခဲ့တယ်။အဲ့ ace four ကလည်းသူပြေးလို့မရတော့ဘူး။ Sicilian နဲ့ကျွန်တော်တို့ဒီ yisan ချင်းအကြောင်းဖြစ်တယ်။အဲ့တော့ကျွန်တော်ဒီဘက်ကလင်းကလည်းတောက်ချောက်လက်မကြည့်ပြေးတယ်။ပြောရဆိုရင် Tartar ကတော့ကျွန်တော်တို့ ace နေတဲ့စတော့စားသုံးပြီးပါဗျာ။ဟုတ်ပါရဲ့။အဲ့တော့ Nova different ကိုကြည့်မယ်ဆိုလို့ရှိရင် 3k လောက်ထိကို video နေနေတော့ fan ပြီးတော့လောက်သွားနိုင်ခဲ့ပြီပေါ့နော်။တစ်ဖက်ဒီ Lord တို့အသင်းနေတယ်ဆိုလို့ရှိရင်လည်းရတိုးသူလောက YouTube channel light တော့ပေါ်ရပေးရဆိုမဲ့လေဘာမှတော့မလုပ်ပြနိုင်ခဲ့သေးဘူးเนาะအခုချိန်ဒီတော့ hero k ကတော့5 versus 8 pg တို့ဘက်ကပဲတားထားတယ် network different ကတော့ 3k လောက်ပြတားထားပြီးတော့တားရဖယ်မှာလည်းတားတယ်ပြောရင်ဆိုရင်လည်းပဲ alpha ရော ruby ရဲ့လက်ချက်အောင်မပြတ်သွားခဲ့ပြီ strike ကမှ little ball play long line strike ကမှ ace long line ace get alone တွေးရတော့ kind of carry strike ကမှ carry လာပြန်လည်းရောက်ရှိလာနေတယ်ပဲ lane နေနေတော့ဆုံရှုံတော့တွားခဲ့ပြီး h ဘာပဲ netelia တယောက်တည်းကျန်ရှိနေ sicilian ရော win night ပြီးတော့သူအဲလောက aim ဘာညာတော့လောက်တော့လောက်ထားခဲ့ပြီပေါ့နော် h မှာ ace လိုက်တော့ရှာနေခဲ့ပြီဒါမဲ့လည်း shot တူရောက်တော့အဲသူကိုဖျောက်ပြီးတော့ ace get alone တွားနိုင်ခဲ့ပါပြီ okay ကဲကျွန်တော် okay အဲ့တော့အော်ပြောရဆိုရင်လည်းပဲ I'm so able တော့ချက် ruby နေတဲ့ပေါ်တော့သူတေချာဖမ်းပေးသွားတယ်ဒီမှာ slow fat ပေးတော့ပေးတယ် ice size ကအခြေသိပြီးပြန်ပြီးထိန်းနေပြီလေနည်းနည်း less than 3ခွဲတော့ခွဲ damage နည်းနည်းပေးပြီလေမထီသွားခဲ့ဘူးဒါပေမဲ့ကျွန်တော်လက်ရှိမှာ rapper ကိုစားတော့စားသုံးမယ် ace နေတဲ့လက်ရှိမှာကဖမ်းပေးအရန်တာတယ်ဟုတ်တယ်လည်း ace တော့ထွက်သွားကျွန်တော် layer chance ပဲပြီးတော့ပြီးသွားခဲ့ပြီအချမ်းပဲလေးထမ်းပြဝင်တော့ဝင်လာခဲ့တယ်အချမ်းပါ double play ထောင်းချနေနေပဲကာမီလာတော့ပျောက်ဆုံးလို့သွားခဲ့ရဆိုမဲ့လေ monster king ထမ်းပြပြီးတော့ ace ရယူထားတဲ့ double king တိမ့်ပိုက်ဖို့အဲတိမ့်ပိုက်နိုင်သွားခဲ့ပါတယ်
ကျွန်တော်ဒီချိန်မှာကကျွန်တော် PG ဘက်ကလည်းကျွန်တော်ဒီ idea နေထားကြည့်မယ်ဆိုရင်ကျွန်တော်ဒီ link ကျွန်တော်မနော်ဒီ hyper နှစ်ယောက်ရှင်းကြည့်မယ်ဆိုရင်ကျွန်တော်ဒီကနေ့ပြောလို့ပဲ blade or test ပဲပြီးတော့ခဲ့ပြီ link နေတဲ့က win drop က first sight နဲ့ပြီးတော့ blade have to see တော့သွားမယ်အတူနေတဲ့ကဒီတစ်ဖက်က10နေလည်းမပါတော့ဘောနော်ကျွန်တော်ဒီဘက်က alpha နဲ့အလို့ဒီ channel တူတွေဘောနော် tanky item နဲ့ကိုဆက်မယ် alpha tanky ဆိုတော့အဆင်ပြေတယ်တင်းဝင် dive ဖို့အတွက်ကတစ်ဖက်ကလည်း D နေတဲ့က lane ကိုဘောနော်သူ့နဲ့လုံးဝ sacrifice လုပ်ပြီးသူ lane ကြီးပါတေချာပေးတော့ပေးတယ် space တွေရှာပေးတယ်သူတစ်ဖက်က family နဲ့အကုန်ဖြတ်နေစေပဲ network က2300 barbies ကိုတာဝါပြီးအလောဘက်ကလည်းကြော်ဒီချိန်မှာက lane တို့ဘာလို့ family ကအရန်ခတ်ခဲသွားခဲ့ပြီဗျာဟုတ်ပါရဲ့အဓိကအားဖြင့်တော့သူ back paper ညာကတော့တောက်လျှောက်ဆိုလို့ rush တော့ red can line နဲ့ double play သုံးနေနဲ့ပြေးရဆိုပဲလေနောက်ကနေပြောပြန်လေ line တိုင်းလည်းပဲ killing spree ရအောင်တော့ရှူပြသွားခဲ့ရတော့ ruby ဒီရဲ့ ruby လေးလည်းဖြစ်ပါရဲ့ flicker ပါညာသုံးပြီးတော့ရအောင်ရှူသွားခဲ့ရပေါ့နော်တော်လီမှာဆိုလို့ရှိရင်တာမှုစ inferno ဖြန့်ထားပြီးတော့ကိုရောင်ဖြောက်ပြီးတော့ရှောက်သွားနေရတိုးရဲ့နတလီယာတော့ရအောင်တော့အဆုံးတော့တက်ပေးသွားခဲ့ပြီအချိန်မှာ bg ဒါ ice ice နေနေရပေါ့နော်အဲတောင်းရနာတီရောလည်းပါတစ်ဖက်မှာလည်း ccd ရရှိတော့ပေါ့နော်သူဘလောက်ပဲလုတ်ပြလုတ်ပြအချိန်တန်ရင်ကိုလည်းထက်ခံမှာဖြစ်တဲ့အတွက်ကြောင့်လို့တော့သူအဆင်ပြေပဲလုတ်ပြနေပေါ့နော်โอเคဒီဆက်ရှစ်ပြေးဝင်တိုက်တယ်သူနေလည်းပေါ့နော် flame shot တွင်းနေပဲသူခိုင်းသူနေ fast up ပြန်တော့ save ပါခဲ့တယ်နောက်ချက် ruby dd ပြေးဝင်တိုက်ဖြစ်ခုနောက်ဆို lion ace ဖြောက်သွားတကွတော်လာရဲ့ဗျအဲ့နောက်ပြန်ဆုတ်ခဲ့ glory fight ချက်တော့ချက်တယ်တော်တော်နားဝဲ skyla နောက်တော့ပြန်ဆုတ်ထားရဲ့ဗျအဲ့မှာ fast fade out a strike ခင်းတော့ချလိုက်ခဲ့တယ်ဆိုပေမဲ့လည်း vengeance ပေါ့နော်လုံးဝထုတ်တုံးနေနေပဲ ice ice ကတော့ဝေးလေဝေးလေတော်တော်လုတ်ပြန်ပါလေကာမဲလာနေတယ်ဘော်ဒီရှိုးရှောက်ပြနေကြဟုတ်ကဲ့အဲ့တော့ hero gear 7 versus 50ပေါ့နော်အဲထဝက်လောက်ကြီးကိုတော့အသားကြီး PG တို့ဘက်ကတော့ရရှိထားပြီးတော့ family fight မှာဆိုလို့ရှိရင်လည်း 7k လောက်ကြီးကိုတော့အသားကြီးရိုက်ပြီးပြီးအဲဒီပြီးလို့ရှိရင် target fight မှာဆိုလို့ရှိရင်ပေါ့နော်သူ6တန်လောက်ကြီးကိုရအောင်တော့ယူထားခဲ့ပြီးဆိုတော့ကောင်းနေလေကြုံထွက်လာတဲ့ farsa ကိုတော့အဆုံးတက်လိုက်ပြန်ပါပြီ claw လည်းလမ်းညက်ခဲ့တယ်ပြီးရပြီးတော့ကျွန်တော် land တော့ပေါ့နော်ကျွန်တော် body shoot ရှောက်နေကြီး camera နဲ့ stand ပေးလိုက်နောက်က damage input တွေအများများတာ farsa ပြေးခွင့်ချိန်တော့မရပါဘူးအဲ့ဒီချက်မှာ ice body shoot မရှောက်တော့ top lane သွားမယ်သူ top lane သွားဖို့တဲ့သူအိမ်လည်းပြန်ပြီး channel လေးသွားပြန်ကြီးဦးမယ်ပေါ့နော်အဲ့တော့နောက်ပြန်ဆုတ်သွားကြရတော်တော်ရိုးရောပေါ့နော်အာဒီ h နေရာလဲ family ကတော့တော်တော်ရိုးကိုအပြတ်တက်ကြီးတော့အသာသေးရရှိနေခဲ့ပြီး702ဆိုတဲ့အနေထားရသူတော်တော်ရိုးရောโอเคมาสุบปีนี่ป่ะเนาะตัว mountain shot ก็แจ้เฉ็ดတွေก็เลยตะแกยู่ดาเมจอยู่ปีนี่เกยอยู่ပဲဖြစ်ပါတယ်အဲ့တော့ hero gear 7 60ပဲအဲ့တော့ lorry ပါညာလည်းမကြခင်မှာပေါ်တော့မှာဖြစ်တဲ့အတွက်ကြောင့်မို့လို့ပေါ့နော်ဒီ first low ကိုပဲစောင့်နေတယ်ဒီ game number 2ကိုပေါ့နော် BG တို့ဘက်ကပဲအဆုံးတက်သွားမှာလာဒါမို့လို့ရှင် lorry ဘက်ကဘယ်လိုမျိုးပြန်လဲပြီးတော့ defend လာနိုင်မယ်ဆိုတာကြည့်တော့ကြည့်ရမယ်အဲ့မှာ age ပါ lane sanity ခွဲလိုက်ခဲ့ပြီးစရိတ်ကပါတော့ကဲရေငွေနဲ့ထည့်ခံလိုက်ရတယ်ကျွန်တော်တို့ ice size ကိုတောက်လျှောက် save တော့ save နေရဲတောက်လျှောက် a စစ်စစ်ပဲပေါ့နော်ကျွန်တော်တို့ဒီတော့ spare အကုန်လုံးတောင်းတော့တောင်းလိုက်ရပြီတဖက်က spare အကုန်ပြေးပြီ okay ရတော့ပြေးဝင်တိုက်ပြီသွတ်တော့လက်โอ้ legendary ကျွန်တော်တို့ ace ဟုတ်ပါတယ်ထပ်မှန်ပြီးတော့ပဲ legendary k တိမ့်ပိုက်သွားခဲ့တာကတော့ ace ရဲ့ user ရှင်ပဲဖြစ်ပါတယ်အဲ့တော့ first lock စတင်ပြီးတော့ portal လို့လာခဲ့ပြီအဲ BG တို့ဘက်ကပဲ game လာမသိဘောနော်ဒါပေမဲ့လောလောဆယ်တော့ user ရှင်ကတော့သူ back ကိုပဲအတိကတော့ဦးစားပေးပြီးတော့စားနေရောက်တော့တွေ့ရပါတယ်အဲ့ကျွန်တော် lock လဲ try လို့ရပြီဘောနော်ကျွန်တော်တို့ဟုတ်တယ်ဘာလို့ကိုဘက်ကကျွန်တော် lot try လို့ရတယ်ဟုတ်တယ်ဒီကဒီချိန်မှာသူနည်းနည်းဆောက်တော့ဆောက်နေဒီ rapper တွေထွက်ပြီးတော့ rapper ကိုချက်ပြည့်ကြည့်ရမယ်အဓိက alpha နည်းနည်းချုံကားစစ်တယ်တွေ့တော့တွေ့သွားခဲ့ပြီအဲ့ဒီချိန်မှာတခါပြင်းဝင်တိုက်ဖို့တဲ့ဒီနည်းနည်းချိန်တွေပြန်ကြည့်နေတော့ဆက်ဆော့နည်းဆွဲဆွဲပေါ်လာပြီအဲ့တော့ထက်တော့မိတော့မိထားသေးရဆိုမယ်လေပြန်လည်ပြီးတော့ battle ပတ်ထားသေးရဒါပေမဲ့ thumbs battle ဆောက်တော့ဆက်ကြည့်နေပြီးဆိုတော့ခမ eye side ဖန်တော့ဖန်ထားပေး h ball lane sanity ခွဲဖို့အတွက်ကတော့သူနည်းနည်းချိန်တွေတခုတော့ဆောက်တော့ဆောက်နေခဲ့ပြီးဆိုတော့ fast feather is right ခင်းတော့ခင်းချထားရဆိုမယ်လေဘာမှဖြစ်သွားတာဖြစ်တဲ့အတွက်ကြောင့်တော့ battle တွေကတော့ထပ်မံပြီးတော့အဆုံးတော့တက်သွားခဲ့ပြီဒါပေမဲ့ first stock ကတော့ BG ဘက်ကတော့ရအောင်တော့ယူသွားခဲ့ရပဲဖြစ်ပါတယ်လိန်နေတဲ့ကလည်းကျွန်တော်တို့ကဒီချိန်မှာ LS battle ထွက်သွားခဲ့ပြီတော့ two battle time ကလည်းတက်ခတ်ခဲ့တယ်ကိုအခု battle စဉ်စနေပြ Ruby သူနည်းနဲ့ flicker နဲ့ flicker ultimate ပေါ့နှလုံးကတုံးပြီးတော့ဆက်ခွက်လာရဆိုမယ်လေတစ်ဖက်ကဒီ air fire နဲ့ flicker တုံးပြီးတော့ပြန်လေပြီးတော့ escape တော့လုံးလုံးသွားခဲ့ပြီအဲ့ချိန်မှာ Natalia တယောက်ထဲတော့ကျွန်တော်ကျွန်တော်သိပြီ eye side stand up ဖမ်းပြီးတော့ခဲ့ပြီ shrek ကတော့ close လုံးဝညှက်ချအောင်ပါပဲပျောက်သွားခဲ့တာကတော့ Natalia ပဲဖြစ်ပါတယ်အဲ့ချိန်မှာပဲ lock မဲ့လေမိကတာပါတော့ shy တော့ shy သွားခဲ့ပြီပေါ့နော်အဲ့ချိန်မှာပဲတက်မှတ်ပြီးတော့ alpha ပြန်လို့ပြန်သွားခဲ့ပြီ legendary k ထပ်ပြန်ရသွားခဲ့ပြီ shrek မှာ link double play ကျောင်းကျချလိုက်တယ်ဆိုပေမဲ့ double kill ထပ်မှတ်ပြီးတော့ပိတ်သွားခဲ့ရတာကတော့ ace ပဲဖြစ်ပါတယ်အဲ့ချိန်မှာ crystal throw လာပြီးတော့ low ရောရိုက်တော့ရိုက်နေခဲ့ပြီအဲ့ချိန်မှာ say hi to god သူအကောင်းမှုလုံးနဲ့သူ defend ထားခဲ့ပြီ shrek မှာ faster feather air strike ကျင်းချောက် kick oh low တော့ low တယ်ဆိုပေမဲ့လည်းတော်တော်လေးပေါ့နော်ဗတေးရပြိုင်ကျသွားပြီးတော့ game number 2မှာဆိုလို့ရှင်လဲ BG တို့ဘက်ကထပ်မံပြီးတော့အနိုင်ရရှိသွားခဲ့တာပဲဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်လက်ရှိဘောတော့ reset ကိုတော့ 2C
ပြီးကြီးသူ့အနေနဲ့ပေါ်တော့ပုံမဲ့စင်လာတိုင်းပဲတေချာထိတော့ထိနာခဲ့တယ်တော့တင်းနေတဲ့ကကျွန်တော်နောက်ဆုံးပိတ်ပွဲအနေနဲ့ကတော့ကျွန်တော်တို့ကတော့ဒီဆိုရတဲ့ရက်ဆလင်းနဲ့ဖြစ်သွားခဲ့တယ်ဒါပေမဲ့သူတို့အစ်နောက်ဆုံးပတ်တဲမှာရတိုတူစပြီးတော့ဒီနတလီယာပေါ်တော့ပါပြီ ဒီတက်မီတုံးပြီးတဲ့ကလော့ချက်ဒက်တာပါဝါခဲ့ပေါ့နော်အဲ့တစ်ခွက်ဆာဗတဲရလဲတော့ပတ်တယ်လဲစာဝါခဲ့တော့အစစ်မပြေသွားခဲ့ဘူးပေါ့နော်အဲကျွန်တော်တို့တန်2ဖိုက်တာတော့2အဆက်စင်1မိတ်ဖလိုကအစစ်မပြေသွားခဲ့ဘူးပေါ့နော်အဲကျွန်တော်လောအတင်းနဲ့စိတ်မကောင်းစတဲ့ပဲကျွန်တော်တို့ဒီရှုံးပေးလိုက်ရတယ်ကျွန်တော်ဘီဂျီဘက်ကလည်းကျွန်တော်တို့ပေါ့နော်ဒီအာလီပိုင်းအရန်ဖန်သွားခဲ့ကျွ